အားလုံးပဲမင်္ဂလာပါခင်ဗျာအပျော်ရမ်း channel လေးကနေကြိုဆိုလိုက်ပါတယ်ကျွန်တော်အခုပြောပြမယ့်အကြောင်းအရာလေးကတော့တန်မိုးရှိသောလူဘဝဖြစ်ပါတယ်တန်မိုးရှိသောဘဝဖြစ်ဖို့ဆိုရင်နံပါတ်1သင်ရဲ့အတွေ့အခေါ်တွေကိုကောင်းမွန်အောင်လုပ်ပါဘာလို့လဲဆိုတော့သင်ရဲ့အတွေ့အခေါ်တွေကနေသင်ရဲ့စကားလုံးတွေဖြစ်လာပါလိမ့်မယ်နံပါတ်2သင်ရဲ့စကားလုံးတွေကိုကောင်းမွန်အောင်လုပ်ပါသင်ရဲ့စကားလုံးတွေကနေသင်ရဲ့အပြုမှုတွေဖြစ်လာပါလိမ့်မယ်နံပါတ်3သင်ရဲ့အပြုမှုတွေကိုကောင်းမွန်အောင်လုပ်ပါသင်ရဲ့အပြုမှုတွေကနေသင်ရဲ့အလေးကျင့်တွေဖြစ်လာပါလိမ့်မယ်နံပါတ်4သင်ရဲ့အလေးကျင့်တွေကိုကောင်းမွန်အောင်လုပ်ပါသင်ရဲ့အလေးကျင့်တွေကနေသင်ရဲ့တန်ဖိုးဖြစ်လာပါလိမ့်မယ်နံပါတ်5သင်ရဲ့တန်ဖိုးကိုကောင်းမွန်အောင်လုပ်ပါသင်ရဲ့တန်ဖိုးတွေကနေသင်ရဲ့ကံကြမ္မာဖြစ်လာမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ရဲ့အတွေ့အခေါ်စကားလုံးအပြုမှုအလေးကျင့်တွေကိုကောင်းမွန်အောင်လုပ်ပါမှာကျွန်တော်တို့ရဲ့တန်ဖိုးဒီလဲမြင့်တက်ကောင်းမွန်လာမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့တန်ဖိုးကိုကောင်းမွန်အောင်လုပ်ပါမှာကျွန်တော်တို့ရဲ့ကံကြမ္မာတွေဒီလဲကောင်းမှာဖြစ်ပါတယ်အတွေ့အခေါ်ကနေမြဖြားခံလာတဲ့ကံကြမ္မာတွေကောင်းသည့်အထိပြုမှုနေထိုင်ကြဖို့တိုက်တွန်းရင်မဟာဓမ္မဂန္ဒီမိတ်ဆွေထားတဲ့အကြောင်းအရာလေးကိုအဆုံးသတ်လိုက်ရပါတယ်ခင်ဗျာအားလုံးပဲကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာကြပါစေအောင်မြင်ကြပါစေခင်ဗျာ